Ubuntu iSCSI setup server with Linux and Windows Initiator step by step mini project ကိုပြုလုပ်ပြမှာဖြစ်ပါတယ်။ iSCSI server ကို target server လို့လည်းခေါ်ပါတယ်။သူက network ပေါ်မှာသူ့ရဲ့ broad level storage တွေကို supporting ပေးနိုင်ပါတယ်။နောက်တစ်ခုကသူ့ရဲ့ physical disk တွေကိုသူကပေးတဲ့အခါမှာ logical unit number အနေနဲ့ပြောင်းပြီးတော့ initiator တွေကိုပေးနိုင်ပါတယ်။နောက်တစ်ခုက target ကဘာကိုဆုံးဖြတ်ချလို့ရလဲဆိုရင်ဘယ် client ကတော့ဘယ် head disk ကိုပေးမယ်ဆိုတာကိုဆုံးဖြတ်ချနိုင်ပါတယ်။အဲ့လိုပေးတဲ့အခါမှာလည်း client initiator တွေရဲ့ IGN number တွေကို IGN number တွေကိုသုံးပြီးတော့သူကပေးနိုင်ပါတယ်။နောက်တစ်ခုကဒီ head disk ကိုပေးတဲ့အခါမှာလည်း channel handshake authentication protocol လို့ခေါ်တဲ့ကျွန်တော်တို့ username နဲ့ password တွေကိုသုံးပြီးတော့လည်းသူသက်ဆိုင်ရာ head disk တွေကိုပေးနိုင်ပါတယ်။နောက်တစ်ခုက target server က centralized management လုပ်နိုင်ပါတယ်။သူ့ထက်မှရှိနေတဲ့သူ့ရဲ့ storage device တွေကို centralized management လုပ်နိုင်စွမ်းရှိတယ်။နောက်တစ်ခုက multi-path IO ကိုလည်းသူက supporting ပေးပါတယ်။ multi-path IO supporting ပေးလို့ကဘာကောင်းသွားလဲဆိုရင် performance ကောင်းလာတယ် availability ပိုကောင်းလာတာကိုတွေ့နိုင်ပါတယ်။နောက်တစ်ခုက iSCSI server တွေကဘယ်မှာသုံးများလဲဆိုရင် data center တွေမှာသုံးတယ် private cloud တွေမှာလည်းသုံးတယ်နောက်တစ်ခုက virtualized environment တွေမှာလည်းသုံးတာကိုတွေ့နိုင်ပါတယ်။ iSCSI client တွေကိုဘယ်လိုခေါ်လဲဆိုရင် initiator လို့လည်းခေါ်ပါတယ်။သူက target server ပေးလိုက်တဲ့ storage တွေကိုသူတို့ရဲ့ local head disk ကဲ့သို့ format ချပြီးတော့ partition ခွဲပြီးသုံးနိုင်ပါတယ်။နောက်တစ်ခုကဘာလဲဆိုလို့ရှိရင်သူ initiator တွေကသူတို့ကိုသူတို့ဘာနဲ့သတ်မှတ်လဲဆိုရင် iSCSI qualifying name လို့ခေါ်တဲ့ IGN name နဲ့သတ်မှတ်ပါတယ်။အဲ့ IGN name ကိုဘယ်သူ့ကိုပေးရမလဲဆိုရင် target server ကိုပေးရပါမယ်။ target server က client initiator တဲ့ IGN ကိုသုံးပြီးတော့ဘယ် client ကိုတော့ဘယ် head disk ကိုပေးမယ်။ဘယ် client ကိုတော့ဘယ် head disk ကိုမပေးဘူးစသဖြင့်သူက decision ချလို့ရပါတယ်။နောက်တစ်ခုက initiator တွေကလည်းဘာကိုပေးလဲဆိုလို့ရှိရင် persistent login လုပ်လို့ရပါတယ်။ဆိုတာ login လုပ်ပြီးလို့ရှိရင်အမြဲတမ်း reboot ကျသွားရင်တော့မှ login auto ပြောင်းဝင်နေတဲ့ဟာမျိုးလုပ်ပြီးလို့ရပါတယ်။နောက်တစ်ခုက multi-path connection လည်းသူ့မှာလုပ်လို့ရပါတယ်။ဆိုတာကဒီပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ server computer နဲ့client computer ဒီ network တစ်လိုင်းနဲ့ချိတ်ထားတာများပါတယ်။အဲ့တော့ network ဒီမှာဆိုရင် multi-path IO ဆိုလို့ရှိရင် network 2လိုင်းချိတ်ထားမယ်၊3လိုင်းချိတ်ထားမယ်၊4လိုင်းချိတ်ထားမယ်။အကြောင်းတစ်ခုခုကြောင့်ဒီ network ကြိုးတကြိုးတောင်းသွားရင်တော့မှ general network ကနေမှကျွန်တော်တို့ဒီ disk access ကိုရနိုင်မှာဖြစ်ပါတယ်။ဒါကြောင့် client computer တွေကအများကြီးဘယ်မှာသုံးလဲဆိုရင်သူတို့ရှိကို server computer ပေးလိုက်တဲ့ iSCSI storage တွေကို virtual machine တွေသုံးတယ် database တွေမှာလည်းသုံးတယ် backup အနေနဲ့လည်းသုံးနိုင်ပါတယ်အဲ့တော့သူ့ရဲ့ use case ကိုပြောရမယ်ဆိုတော့သူကအများကြီးပေါ့ပထမဆုံးကဘာလဲဆိုရင် virtualization storage အနေနဲ့သုံးပါတယ်ကျွန်တော် VMware တွေဆန်းတယ် Hyper-V တွေဆန်းမယ် Prometheus တွေကိုသုံးပြီးတော့အလုပ်လုပ်တဲ့အခါမှာ iSCSI storage server ကိုကျွန်တော် centralized အနေနဲ့ကျွန်တော်တို့က server အနေနဲ့သုံးနိုင်ပါတယ်။ vMotion လုပ်တဲ့ကစားမှာတွေနောက်တစ်ခုက high fidelity လုပ်တဲ့ကစားတွေမှာဆိုလို့ရှိရင် iSCSI ကိုသုံးလို့ရပါတယ်။နောက်တစ်ခုက database တွေကို clustering လုပ်တဲ့အခါမှာလည်း iSCSI storage တွေကိုသုံးနိုင်ပါတယ်။ပုံမှန်အားဖြင့်ဆို high performance database တွေကဘာလို့သုံးလဲဆိုရင် raw device တို့ခေါ်တဲ့ block level storage တွေကိုပဲသုံးပါတယ်။အဲ့တော့ cluster တွေကို management လုပ်တဲ့အခါမှာ cluster ရဲ့ current တွေ data file တွေ multiple node တွေကိုဖြတ်ပြီး data file တွေကိုကျွန်တော်တို့ကပေးခြင်းနဲ့ copy ကူးခြင်းနဲ့ရေးခြင်းတဲ့အခါတွေမှာလည်းဒီ iSCSI disk တွေကိုသုံးပါတယ်။နောက်တစ်ခုက centralized backup လုပ်ခြင်းနဲ့ disaster recovery လုပ်ခြင်းတဲ့အခါမှာလည်းဒီ iSCSI ရဲ့ storage array တွေ storage တွေသုံးပြီးတော့လုပ်ပါတယ်။နောက်တစ်ခုက video surveillance system လို့ခေါ်တဲ့ CCTV တွေမှာဆိုလို့ရှိရင်သူ့ရဲ့ local ချိတ်ထားတဲ့ head disk က space နည်းသွားပြီဆိုလို့ရှိရင် iSCSI ကပေးထားတဲ့ storage ကိုသုံးပြီးတော့ backup လုပ်နိုင်ပါတယ်။သိမ်းနိုင်ပါတယ်။နောက်ဆုံးချက်ကဘာလဲဆိုရင် diskless workstation လို့ခေါ်တဲ့ဥပမာတချို့ computer တွေမှာဆိုလို့ရှိရင်high security environment တွေပေါ့အဲ့ဒီ environment တွေမှာဆိုလို့ရှိရင်သူတို့ရဲ့ workstation မှာဆိုရှင် local head disk မရှိပါဘူးသူတို့က Windows တွေပါတက်ချင်တယ်ဥပမာ OS တွေပါတက်ချင်တယ်ဆိုဘယ်ကတစ်ဆင့်တက်လဲဆိုလို့ရှိရင် iSCSI storage ကပေးထားတဲ့ OS ကတစ်ဆင့်ပဲသူတို့ရဲ့ဟွာတွေကိုတက်ပါတယ် OS တွေကိုတက်တယ်ပေါ့နော်အဲ့တော့သူတို့မှာ local head disk မရှိတဲ့အတွက်ကြောင့်မလို့ security ပို့ပြီးတော့ကောင်းပါတယ်ဒါဆိုရင်ကျွန်တော်တို့ဒီနေ့ပြသပေးမဲ့ဒီ mini project ရဲ့ step by step ပြသပေးမဲ့ let demonstration diagram လေးဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် server မှာကျွန်တော်တို့က head disk 3လုံးအသစ်ထည့်ထားမယ်သူတို့ကို target server အနေမှာ logic unit 0 logic unit number 1 logic number 2ဆိုပြီးတော့3လုံးပြောင်းလိုက်ပါမယ်ပြောင်းပြီးတာနဲ့ window initiator ကိုနှလုံးပေးပါမယ် logic number 0ရဲ့ logic number 2ရဲ့ပေးပါမယ် Linux initiator ကိုကြတော့logic unit number 1ဆိုတဲ့ head disk တွေတစ်လုံးပေးပါမယ်အဲ့တော့ဒီ mini project ပြီးသွားတဲ့အခါမှာ Windows မှာဆိုလို့ရှိရင် server ပေးတဲ့ head disk နှလုံးအသစ်ရောက်နေပါမယ် Linux မှာလည်း server ပေးတဲ့ head disk အသစ်တစ်လုံးရောက်နေတာကိုတွေ့မှာဖြစ်ပါတယ်ဒါဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ချိတ်ဆက်ထားတဲ့ network diagram မှာ
server computer 192.168.207.61 ပေးထားပါတယ် Windows initiator ကိုကြတော့ 192.168.207.17 ပေးထားပါတယ် Linux initiator ကိုကြတော့ 192.168.207.80 ပေးထားပါတယ်ဒါကကျွန်တော်တို့ပြသပေးမယ့် demonstration step ပါ step 1မှာဆိုရင်ဘာလုပ်မလဲဆိုရင်ဒီ server computer နဲ့ချိတ်ဆက်ထားတဲ့ computer တွေအားလုံး connection ရှိမရှိကိုကျွန်တော်တို့ connection လုပ်ကြည့်မှာဖြစ်ပါတယ်ပင်ကြည့်မယ် pin command သုံးပြီးတော့ပင်ကြည့်ပါမယ်အဲ့ဒါပြီးလို့ရှိရင် server computer မှာ head disk ဘယ်နှလုံးရှိလဲ Linux computer မှာ head disk ဘယ်နှလုံးရှိလဲ Windows initiator တွေမှာဆိုရင် head disk ဘယ်နှလုံးရှိတယ်ဆိုတာအရင် test လုပ်မှာဖြစ်ပါတယ် step 2ကကြတော့ဒီ server ပေါ်မှာ target software တင်ပါမယ် iSCSI server software တင်ပါမယ် step 3ကကြတော့ Windows initiator ရဲ့ IGN နံပါတ်ကိုယူမယ် Linux initiator ရဲ့ IGN နံပါတ်ကိုယူပါမယ်ယူပြီးတော့သူတို့နှစ်ခုကိုဘယ်မှာသွားသုံးမလဲဆိုလို့ရှိရင် server computer ရဲ့ target CLI မှာသွားပြီးတော့ creation လုပ်ပြီးတော့သုံးပါမယ်နောက်တစ်ခုက plugin store တွေကိုကျွန်တော်တို့ creation လုပ်မယ် plugin store ဆိုတာဒီကျွန်တော်တို့ခုနကတော့ပြောထားတဲ့ server computer မှာရှိနေတဲ့ physical hard disk တွေကို logic unit number အဖြစ်သူက creation လုပ်ပါမယ် creation လုပ်ပြီးလို့ရှိရင်အဲ့ဒါတွေကို mapping တွဲပါမယ် server နဲ့တွဲပါမယ်တွဲပြီးရတဲ့ server computer ကဘာလုပ်မလဲဆိုလို့ရှိရင် Windows initiator ရဲ့ IGN ရဲ့ Linux initiator ရဲ့ IGN တွေကိုသုံးပြီးတော့ hard disk တွေကိုဘယ်နှလုံးပေးမယ်ဆိုတာကိုသူကသတ်မှတ်ပါမယ် access control ကိုသုံးပြီးသတ်မှတ်ပါမယ်နောက်ဆုံးအဆင့်ကတော့ဘာလုပ်မလဲဆိုလို့ရှိရင် server computer ပေးလိုက်တဲ့ hard disk တွေကို Windows ကနေမှသူ့ကိုယ်ပိုင် file system ဖြစ်တဲ့ format ချပြီးတော့ partition ခွဲပြီးတော့သုံးမှာဖြစ်ပါတယ် Linux ကလည်းအဲ့လိုပဲ server computer ပေးလိုက်တဲ့ hard disk ကိုသူ့ကိုယ်ပိုင် file system နဲ့ format ချပြီးတော့အသုံးပြုပြမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ demonstration လေးကိုကျွန်တော်တို့လိုက်ပြီးတော့စမ်းကြည့်ပါမယ်ကျွန်တော်တို့ဒီ mini project လေးကိုမစခင်မှာပထမဆုံးဘာ test လုပ်ရမလဲဆိုလို့ရှိရင်ဒီ server computer ရဲ့ client computer တွေသုံးလုံးကိုကျွန်တော်တို့ connection ရှိမရှိကိုအရင်ဆုံး test လုပ်ကြည့်ပါမယ်အဲ့တော့ကျွန်တော်တို့စစချင်းကျွန်တော်တို့ဒီဟွာလေးဝင်လိုက်မယ်ပေါ့နော်ကျွန်တော်ဒီမှာဆိုရင် terminal လေးဝင်လိုက်မယ်အဲ့ဒီမှာပထမဆုံးကျွန်တော်တို့ server computer ဝင်ပါမယ် server computer ရဲ့ IP က 192.168.207.61 မှာအော်ပြင်ကျွန်တော်တို့ဒီ user name ကတော့ကျွန်တော်ဗာပေးထားလဲဆိုရင်ရင်ကိုလက်လို့ပေးထားတယ်ပေါ့ရင်ကိုအဲ့တော့ server computer ကိုကျွန်တော်တို့ connection လုပ်ပါမယ် okay ဒါ server computer ပါပြီးရင်ကျွန်တော်တို့ Linux computer နဲ့ဝင်ပါမယ်client အနေနဲ့သုံးမယ် Linux ပေါ့ဒီမှာဆိုရင် new host ပေါ့the Linux initiator ကတော့ 192.168.207 ဒီကောင်ကတော့80ပေးထားတယ်ပေါ့သူရဲ့ user name ကတော့ကျွန်တော် KKE ပေးထားတယ်သူလည်းကျွန်တော် connection ဝင်ပါမယ်ဒါဆိုကျွန်တော်တို့ server computer ရဲ့ Linux computer နှစ်ခုဝင်ထားတယ်ပေါ့နော်အဲ့တော့ဒီမှာဆို server computer မှာ server computer ရဲ့ IP ကကြတော့ 192.168.207.61 မှာLinux initiator client အနေနဲ့သုံးမဲ့ Linux initiator ရဲ့ IP ကကြတော့ 192.168.207. ကျွန်တော်80ပါပြီးရင် Windows ရှိသေးတယ်ပေါ့နော် Windows ကကြတော့ 192.168.207. ကျွန်တော် 17 အနေနဲ့ပေးထားတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ server computer ကနေမှဒီရှိသမျှ computer တွေအကုန်လုံးပြင်ကြည့်ပါမယ် 192.168.207. ကျွန်တော်တို့17ကိုအရင်ပြင်ကြည့်တိုင်းမယ်17ကကြတော့ကျွန်တော်တို့ဒီ Windows ပေါ့နော် connection ရှိပါတယ်ပြီးကျွန်တော်တို့ Linux client ကိုလည်းဝင်ကြည့်ပါမယ် 192.168.207. ဒီကောင်တော့ 80 ပေးထားတယ်ပေါ့နော်ဟောဒီကောင်လည်းရှိတယ် okay ဒါဆိုရင် connection အကုန်ရပါတယ်အကုန်ရပြင်ကျွန်တော်တို့နောက်တစ်ဆင့်ကဘာလုပ်ရမလဲဆိုရင်ဒီ mini project ရဲ့ user ကဘာလဲဆိုလို့ရှိရင် iSCSI server မှာ hard disk 3လုံးတစ်ထည့်ထားမယ်နှလုံးကိုကျွန်တော်တို့ Windows initiator ကိုပေးပြီးတော့ကျန်တဲ့တစ်လုံးကိုကြတော့ Linux initiator ကိုပေးမှာဖြစ်ပါတယ်ကျွန်တော်တို့ iSCSI မှာဆိုရင် server computer ကို target server လို့ခေါ်ပါတယ် client computer တွေကိုကြတော့ initiator လို့ခေါ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင် server computer ရဲ့ပထမဆုံးသူ့ရဲ့ OS version လေးကိုတစ်ချက်ကြည့်လိုက်မယ်dash a ပေါ့သူက Ubuntu ပါ24.04.4 LTS ပါ novel version မှာအဲ့တော့ client initiator ရဲ့ကျွန်တော်တို့ OS version တစ်ချက်ကြည့်လိုက်ပါမယ်သူလည်း Ubuntu ပါပဲเนาะအဲ့တော့ Windows ကတော့ကျွန်တော် Windows 10ကိုသုံးထားပါတယ်
အဲ့တော့ကျွန်တော်တို့ဆက်လိုက်ချင်းကျွန်တော်တို့အဲ့ဒါသိပြီဆိုတာနဲ့ဒုတိယဆင်ကဘာလုပ်ရမလဲဆိုရင် server computer မှာ head disk ဘယ်နှလုံးရှိလဲဆိုတာယဉ်ကြည့်ပါမယ် LSPLK နဲ့ကြည့်ပါမယ်ဒီမှာ server computer မှာဆို head disk စုစုပေါင်း၄လုံးမှာ SDA ကကြတော့ဒီ Ubuntu တင်ထားတာပေါ့နော် server တင်ထားတဲ့ head disk မှာ SDB ရဲ့ SDC ရဲ့ STD ကကြတော့ head disk ၃လုံးထည့်ထားပါတယ် SDB ရဲ့ site က256ပါအဲ့လိုပဲ STC လည်း256 STC လည်း STD လည်း256ရှိပါတယ်ပြီး Linux initiator ကိုလည်းကြည့်အောင်Linux initiator မှာ head disk ဘယ်နှခုလဲပေါ့ LSPLK ဒါဆိုရင်သူကတော့တစ်လုံးပဲရှိရပေါ့နော်သူ့မှာလည်း head disk တစ်လုံးမှမရှိသေးပါဘူးဒါပေမဲ့ iSCSI server mini project ပြီးသွားလို့ရှိရင်တော့ဒီမှာဆိုရင် Linux initiator မှာနောက်ထပ် head disk တစ်လုံးရောက်လာပါမယ် server ပေးတဲ့ head disk တစ်လုံးရောက်လာပါမယ်ပြီးနောက်တစ်ခုကဘာဆန်းကြည့်မလဲဆိုရင် Windows ဝင်ပါမယ်Windows ကိုသွားမယ်ဆိုတော့ကျွန်တော်တို့ပေါ့နော်ဒီမှာဝင်လိုက်မယ်နော် Windows ကြတော့ကျွန်တော် remote desktop ကနေဝင်လိုက်ပါမယ်Windows ရဲ့ IP ကကြတော့ 192.168.207. ဒီကောင်17ပေးထားတာပေါ့နော်ဝင်လိုက်ပါမယ်သူ့ရဲ့ user name ကတော့ကျွန်တော်ရင်ကိုလက်လို့ပဲပေးထားတယ် password ကကြတော့ဒီမှာပေးလိုက်မယ်ကိုရင်းကြီးဝင်လိုက်ပါမယ်ကိုရင်းကြီးပါဒါဆိုရင် server sorry Windows initiator ကိုနှံ့ဝင်နေပါပြီအဲ့တော့ကျွန်တော် Windows မှာလည်းသူ head disk ဘယ်နှလုံးရှိတယ်ကြည့်အောင်နော်သူကြတော့ကျွန်တော်တို့ disk management နဲ့ကြည့်လိုက်ပါမယ် disk mgmd.msc နဲ့ကြည့်လိုက်ပါ okay Windows မှာကျွန်တော် head disk နှလုံးရှိရပေါ့နော် disk 0ရယ် disk 1ရယ်တကယ်လို့ဒီ mini project ပြီးသွားတယ်ဆိုရင်တော့ဒီ Windows မှာစုစုပေါင်း head disk ၄လုံးရှိမှာဖြစ်ပါတယ် server computer ပေးတဲ့နှလုံးရယ်သူ့ရဲ့ nego ရှိနေတဲ့နှလုံးရယ်စုစုပေါင်း၄လုံးရောက်မှာဖြစ်ပါတယ်အဲ့တော့ဒါဆိုရင်ကျွန်တော်တို့ပထမဆင့်ကျွန်တော်တို့ check in လုပ်တာပြီးပါပြီပထမဆင့်မှာကျွန်တော်တို့ဘာလုပ်ခဲ့လဲဆိုရင် server computer ကနေမှ client computer တွေကိုကျွန်တော်တို့က connection ရှိမရှိ pin command သုံးပြီးတော့ connection လုပ်ခဲ့တယ်ပြီးလို့ရှိရင်သူတို့မှာ head disk ဘယ်နှလုံးရှိလဲဆိုတာကျွန်တော်ကြည့်ခဲ့တယ်ပြီးရင်ကျွန်တော်တို့ window ကို disconnect ပြန်လုပ်ပါမယ်ဒီ data တွေကိုကျွန်တော် minimize တစ်ချက်လုပ်ထားလိုက်မယ်Okay ဒါစပါပြီဒါဆိုရင်ကျွန်တော်တို့ဒီ server computer မှာကျွန်တော်တို့ပထမဆုံးဘာလုပ်ရမလဲဆိုရင် target software တွေ install လုပ်ပါမယ် iSCSI server မှာဆိုလို့ရှိရင်ကျွန်တော်တို့ server အတွက်ဆိုလို့ရှိရင်target ကို install လုပ်ရပါတယ်အဲ့တော့ကျွန်တော်တို့ပထမဆုံး install မလုပ်ခင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင်ကျွန်တော်တို့ဘာလုပ်မလဲเนาะ update လုပ်ကြည့်မယ်ပေါ့เนาะ update ပေါ့ဒီ server မှာရှိနေတဲ့ကျွန်တော်တို့ package list တွေကိုကျွန်တော်တို့ update ရှိမရှိကျွန်တော်တို့က list လုပ်ကြည့်ပါမယ်ကျွန်တော်တို့ဒီမှာဟိုရှိတယ်ပေါ့နော်sudo aps store မှာ sudo ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ချက်ကြည့်လိုက်ပါတော့နော် control okay ကျွန်တော်တို့ဒီမှာဆိုရင် command ရိုက်ကလွဲသွားလို့နော် sudo apt update ဖြစ်အောင်ဒါဆိုရင်ကျွန်တော်တို့ update စီးရင်နေပေါ့နော် update list တွေကိုကျွန်တော်တို့ကဒီ repository ကနေသွားကြည့်မယ်တကယ်လို့ရှိလို့ရှိရင်ကျွန်တော်တို့က update လုပ်မယ်ပေါ့နော်အဲ့တော့ SCSI server ကောင်းတဲ့ချက်ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ block device တွေကိုကျွန်တော်တို့ကသက်ဆိုင်ရာ client computer တွေကိုပေးလို့ရပါတယ် block device ဆိုတဲ့သဘောတရား raw device ပေါ့နော်ကျွန်တော်တို့သက်ဆိုင်ရာ computer ကိုရောက်မှသာဥပမာ Windows ကိုပေးလိုက်တဲ့ဆိုရင် Windows ကိုရောက်မှသာ Windows ကဘာလုပ်ရမလဲဆိုရင်အဲ့ဒီ head disk ကိုသူ့ကိုယ်ပိုင် format ချမယ် partition ခွဲပြီးတော့သုံးလို့ရပါတယ်အဲ့လို Linux တဲ့လို့ပဲ Linux ကို server ကနေပေးလိုက်ပြီဆိုတာနဲ့အဲ့ Linux computer ကလည်းသူရလာတဲ့ head disk ကိုသူ့ကိုယ်ပိုင်ကျွန်တော်တို့ format ချမယ်နမောင်းချိန်မယ်ပေါ့နော်သူကိုယ်ပိုင် partition တွေလိုအပ်ရင်ခွဲမယ်ခွဲပြီးတော့ကျွန်တော်တို့ကသုံးလို့ရပါတယ်အဲ့သူ့ရဲ့ကောင်းတဲ့အချက်လေးပါဒါဆိုရင်ကျွန်တော်တို့ကရပါပြီနော်ကျွန်တော်တို့ဒီမှာဆိုရင် package တွေကို update လုပ်ထားပြီးပါပြီပြီး install လုပ်ပါမယ် target CLI မှာ yes or no လာမြင် yes ပေါ့နော်အဲ့တော့ तू ကဘာလဲဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင် target CLI ကို install လုပ်တယ်ပေါ့အဲ့တော့ iSCSI server မှာဆိုလို့ရှိရင် server ကိုဘာလို့ခေါ်လဲဆိုရင် target လို့ခေါ်ပါတယ် target server လို့ခေါ်တယ်ပေါ့ sorry sudo ကျွန်တော်လည်း pdinst CLI ပေါ့နော်ကျွန်တော် target မှာတခုကြံသွားလို့dash fv ပေါ့ fv
i လေးကြံသွားလို့ okay ရပါပြီဒါဆို install လုပ်နေပါပြီကျွန်တော် target server ကို install လုပ်ပြီးပြီဆိုလို့ရှိရင် step 2ကဘာလုပ်ပေးရမလဲဆိုလို့ရှိရင်သက်ဆိုင်ရာကွန်ပျူတာ3လုံးရဲ့ IGN နံပါတ်ကိုယူပါမယ် IGN ပါလဲဆိုရင်ကျွန်တော်တို့ iSCSI မှာသုံးတဲ့ qualifying name ပါအဲ့တော့ server မှာလည်း IGN ရှိသလိုကျွန်တော်တို့ client initiator တွေမှာလည်း IGN ရှိပါတယ်အဲ့ IGN ကိုကျွန်တော်တို့ယူရပါမယ်အဲ့တော့ကျွန်တော်တို့ပထမဆုံး Linux ရဲ့ IGN ကိုယူပါမယ် Linux initiator ပေါ့နော် client ရဲ့ IGN ယူပါမယ်အဲ့တော့ကျွန်တော်တို့ Linux client ဖြစ်တဲ့ initiator ကိုဝင်လိုက်ပါမယ်ဝင်ပြီးရင်ကျွန်တော်တို့သူ့ရဲ့ IP 192.168.207.80ပေါ့နော်အဲ့တော့သူ့ရဲ့ကျွန်တော်တို့ဝင်ပါမယ်ဝင်ဖို့ဆိုပထမဆုံးကျွန်တော်တို့ဘာရှိတယ်ဆိုရင်သူ့ရဲ့သူ့မှာဆို open SSI ပေါ့နော် iSCSI SI ကိုကျွန်တော်တို့ဟာ install လုပ်ပါမယ်အဲ့တော့ကျွန်တော်တို့သူရဲ့အဲ့လိုပေါ့နော် sudo apt ဆိုပြီးတော့ update လုပ်ရပါမယ်သူက iSCSI မှာကြတော့ server ကို target server လို့ခေါ်ပြီးတော့ကျွန်တော်တို့ client ကိုကြတော့ initiator လို့ခေါ်တယ်ပေါ့ server မှာကြတော့ target package manager ကို install လုပ်ရပြီးတော့ client နေမှာဆိုလို့ရှိရင် Linux client နေမှာဆိုတော့ဟိုဗာလဲလို့ဆို open SSI open SCSI ပေါ့package ကိုကျွန်တော်တို့ install လုပ်ရပါတယ်အခုကတော့ဒီ package list တွေကို update လုပ်တာပါเนาะပြီးရင်ကျွန်တော်တို့ကသူ့ကို install တင်ပါမယ်သူကြတော့ open SSI ပေါ့เนาะ open SCSI ပေါ့ပုံမှန်အပြင်ဆိုရင် default ပါတယ်ပေါ့เนาะကျွန်တော်တို့ဒါပေမဲ့ကျွန်တော်တင်ကြည့်လိုက်ပါမယ် open SCSI ပေါ့เนาะ sorry I ရှိမှ I ပါသေးတယ် open ISCSI ပေါ့เนาะ dash yes or no လာမယ် yes ပေါ့ or already ပေါ့เนาะတင်ပြီးသားပါ okay ဒါဆိုရင်ကျွန်တော်တို့ကဒီမှာဆိုရင်သူ့ရဲ့IGN နံပါတ်ကိုယူပါမယ်အဲ့တော့ cat command နဲ့သုံးလိုက်ရအောင်အဲ့တော့ sudo ဆိုပြီးတော့ကျွန်တော်တို့က cat နဲ့ output ထုတ်ကြည့်လိုက်မယ်ပေါ့နော် etc အောက်မှာရှိတဲ့ assign ပေါ့နော်အဲ့မှာဆို initiator တိုင်းပေါ့ဒီမှာဆို IGN နံပါတ်ရောက်ပါပြီဒီကောင်းရဲ့ IGN လေးကဘယ်လောက်လဲဆိုဒီမှာပါနော်အဲ့တော့ Linux initiator ရဲ့ IGN နံပါတ်ကဒါလေးပါအဲ့ကောင်ကျွန်တော်တို့က copy ကူးပြီးတော့တင်ထားပါမယ်command C ပေါ့နော်ဒီကောင်လေးက sorry ဒီမှာ command နဲ့ C နဲ့သုံးအောင်ပေါ့နော် command C ပြီးရင်ကျွန်တော်တို့ကသူ့ကို note ထဲမှာမှတ်ထားပါမယ်ဘာဖြစ်လို့ note ထဲမှတ်လဲဆိုရင်သူက IGN name တွေကနည်းနည်းများရတယ်ပေါ့နော်ကျွန်တော်တို့၃ခုမှတ်ပါမယ် IGN ကိုဘယ်လိုရေးလဲဆိုလို့ရှိရင်ရှေ့မှာ small letter IGN ခံပြီး dot ပြီးလို့ရှိရင် reverse domain name ပေါ့ပြီးလို့ရှိရင်သူ့နောက်မှာကျွန်တော်တို့က serial တို့ computer တွေပါလိုက်တယ်ပေါ့နော် computer name တွေပါလိုက်ပါတယ်အဲ့တော့ဒီမှာဆိုရင်သူ့ရဲ့ဒါ IGN နံပါတ်ပါအဲ့ဒါကိုကျွန်တော် note ထဲမှာမှတ်လိုက်ပါမယ် note ပေါ့နော် note ထဲကိုမှတ်လိုက်ပါမယ် note ထဲမှာဒီမှာကျွန်တော်မှတ်လိုက်မယ်နော်ဒီမှာဒါဟာကြတော့ပါလဲဆိုရင်Linux initiator ရဲ့ IGN နံပါတ်ပါအဲ့ကျွန်တော်တို့စာလေးရေးလိုက်မယ်နော် Linux ဒါသူကနာ minimize လုပ်ထားလိုက်မယ်ပြီးရင် window ကိုတွားယူပါမယ် window ရဲ့ initiator ကိုကျွန်တော်တို့တွားယူပါမယ်window ကတော့ခုနကကျွန်တော်တို့ဒီမှာဝင်ထားတယ်ပေါ့နော်ချက်ဒီမှာပြောင်းလိုက်ပါโอเคwindow မှာကြတော့ဘာနဲ့ဝင်ရမလဲဆိုရင်သူကြလွယ်တယ်ပေါ့နော်သူကြတော့ဒီမှာ window မှာ auto install ဒီ professional edition တို့ enterprise edition တို့မှာဆိုရင် auto ပါပါတယ် ISCSI CPL ဒီမှာရှိပါတယ် configuration မှာ that window ရဲ့ IGN နံပါတ်ပါသူ default ပေးတဲ့နံပါတ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ copy ကူးပါမယ်copy ကူးပြီးတော့သူ့လည်းအဲ့လိုပါပဲ note ထဲမှာသွားသိမ်းတာပါမယ်သူဒီဒါလေးကို minimum တကယ်တော့ rest note ထဲ note ဖွင့်လိုက်မယ်ပေါ့ဒီမှာ note ဒီကောင်လေးကို copy ကူးလိုက်မယ် copy ကူးပြီးတော့ note မှာပြန်ဖွင့်ပါမယ် note ကကျွန်တော်တို့ခုနတော့ကဝင်ထားတယ်ပေါ့နော်ရှိတယ်ဒီကောင်လေးကိုအောက်အထားခောက်ပြီးတော့ကျွန်တော်တို့ window initiator လို့မှတ်လိုက်ပါမယ်
ဒါဆိုရင်ဒါ Windows Initiator ပေါ့နော်ဒီကောင်ကကျတော့ Linux Initiator ရဲ့ IGN မှာပြီးရင်ကျွန်တော် server computer ရဲ့ IGN လို့ပါတယ်ကျွန်တော်တို့ Windows ကိုကျွန်တော်တို့ disconnect ပြန်လုပ်လိုက်ပါမယ်Windows ပေါ့နော် Windows ကျွန်တော်ဒီမှာဆိုရင် disconnect ပြန်လုပ်လိုက်ပါမယ်သူ minimize ခဏလုပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ကဒီသက်ဆိုင်ရာဒီ client initiator တွေ IGN နံပါတ်တွေကိုယူထားပြီးပြီအဲ့တော့ server ရဲ့ IGN ကိုလည်းယူရမယ်ဘာဖြစ်လို့လဲဆိုတော့ iSCSI ဒီမှာဆိုရင် IGN နေပဲသူက connection လုပ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာဆိုရင်လာပါမယ်သူ IGN သူကကြတော့ကျွန်တော်တို့ခုနကတော့ကျွန်တော် target server တင်ထားပြီးသားပေါ့နော်အဲ့တော့ကျွန်တော် target command line ဝင်ပါမယ်sorry ဒီမှာ I လေးကြံခဲ့တာပေါ့နော်ရပြီအဲ့ဆိုကျွန်တော်တို့ကဒီသူ့ကိုဝင်ပါမယ် ISCSI ဆိုပြီးတော့ create command သုံးလိုက်ရပါတယ်ဒါကျွန်တော်တို့ target command line နဲ့ဝင်တာပေါ့နော်ဒါဆိုရင်ဒါကတော့ server computer ရဲ့ target server ရဲ့ဘာလဲဆိုရင် IGN နံပါတ်ပါသူ့ကိုကျွန်တော်တို့သိမ်းလိုက်ပါမယ်သူ့ကို note ထည့်မယ်ပေါ့နော် note ကကျွန်တော်တို့ပါပေါ့နော်သူ့ကိုကြတော့ကျွန်တော်တို့ server computer ပေါ့ဒီပေါ့နော်ဒါတော့ server computer ရဲ့ IGN မှာအဲ့တော့စုစုပေါင်း IGN 3ခုရှိပါတယ်โอเคပါရပါပြီเนาะโอเคဒါဆိုလို့ရှိရင်ကျွန်တော်တို့က server computer မှာလည်း IGN ရပြီသက်ဆိုင်ရာ client တွေရဲ့ IGN နံပါတ်ကိုရပြီဆိုလို့ရှိရင်နောက်တစ်ဆင့်ကဘာလုပ်ရမလဲဆိုလို့ရှိရင်ဒီ server computer မှာကျွန်တော်တို့ခုနကတော့ကျွန်တော်တို့ထည့်ထားတဲ့ headers 3လုံးကိုကျွန်တော်တို့က block device အနေနဲ့ကျွန်တော်တို့က logical unit number ခေါ်တာပေါ့เนาะအဲ့ဒီကောင်နဲ့ကျွန်တော်တို့ကဖန်တီးလိုက်ပါမယ်အဲ့တော့ကျွန်တော်တို့သုံးရမယ့် command တွေလွယ်ပါတယ်ဒီမှာဆိုရင်ဒါဘယ်ကိုရောက်နေလဲဆိုရင်ကျွန်တော်တို့ကဒီ target command line ကိုရောက်နေတာပေါ့เนาะပြီးရင် backstore ပါ backstore ပြီးရင် block ပြီးရင် create command သုံးပါမယ်အဲ့မှာကျွန်တော်တို့နာမည်လေးကိုဒီ block device တွေကို element 0လို့ပေးလိုက်ပါမယ်ကျတဲ့နာမည်ပေးလို့ရပါတယ်ကျွန်တော် STP ပေါ့ခုနကတော့ server မှာရှိတဲ့ STP headers STP လေးကိုဘာလုပ်လိုက်မလဲဆိုရင် element 0အနေနဲ့ကျွန်တော်တို့ကပေးပါမယ်โอเคရပါပြီဒါဆိုရင်ကျွန်တော်တွေကလွယ်ပါပြီကျွန်တော်ဒါ STC ဆိုရင် element 1လို့ပေးမယ်ပေါ့နော်အဲ့ဒါခောက်ပါမယ်အဲ့လိုပဲ STD ကိုလည်းကျွန်တော်တို့ element 2လို့နာမည်ပေးလိုက်ပါမယ်ဒါဆိုရင် block device တွေတခုလောက်လိုက်ပြီပေါ့နော်သူ element 0ရယ်1ရယ်2ရယ်ဆိုပြီးတော့ headers 3လုံးကိုကျွန်တော်တို့ကဒီ storage object ဖြစ် create လုပ်လိုက်ပါပြီဘယ်မှာလုပ်လဲဆိုရင်ဒီ target server ရဲ့ target command line မှာကျွန်တော်တို့လုပ်ရပါတယ်ပြီးရင်ဘာလုပ်ရမလဲဆိုရင်ဒီ logical unit number တွေကို mapping တွဲမယ်ပေါ့နော်အဲ့တော့ mapping တွဲမယ်ဆိုရင်ကျွန်တော်တို့က step folder file လာမျိုးရောက်ပြီပေါ့နော်အဲ့တော့ကျွန်တော်တွဲပါမယ်သုံးဘက် command ISCSI ပါ ISCSI ပြီးရင် target IGN ယူရမယ် target IGN ခုနကတော့ကျွန်တော်တို့ note ထဲမှာထည့်ထားပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုရင် note ပေါ့နော် target IGN ကျွန်တော်တို့က copy ကူပါမယ်ဒါလေးပေါ့ဒီကောင်လေးနော်command C နဲ့ copy ကူထားပါမယ်ဒါတော့အဲ့လိုမလုပ်ချင်လဲကျွန်တော်ဒီမှာ LL ခေါ်လိုက်တယ်ရတယ်ပေါ့နော်ထားပါတော့ကဲဒါဆိုရင်ကျွန်တော်တို့ကဒါဆိုရင်ဒါ target command line မှာ target ရဲ့ server ရဲ့ IGN နံပါတ်ပေါ့နော်ပြီးလို့ရှိရင် portal group 1ပြီးရင် elements ကျွန်တော်တို့ဒီမှာဆိုရင် element s ပေါ့ lens ပေါ့နော် create command လေးသုံးပါမယ် command ပြီးရင် backstore ပါခုနကတော့ကျွန်တော်တို့လုပ်ထားတဲ့ဟာလေးပေါ့နော်ကျွန်တော်တို့ create လုပ်ထားတဲ့ lens 0လေးကိုပြန်ပြီးတော့ mapping တွဲပါမယ် element 0ပေါ့နော်โอเคဒါဆိုရင်ကျွန်တော်လေးကအတူတူပါပဲ LAN 1ကိုလည်းကျွန်တော်တို့ကဒီမှာ mapping တွဲပါမယ် LAN 2ကိုလည်း mapping တွဲပါမယ်အဲ့တော့ target server မှာဆိုလို့ရှိရင်ခုနကတော့ block device 3ခုဖြစ်တဲ့ element 0ရယ် element 1ရယ် element 2 3ခုကိုကျွန်တော်တို့က mapping တွဲလိုက်ပြီပေါ့နော်ဘယ်သူနဲ့တွဲလိုက်လဲဆိုရင်အဲ့ target နဲ့ mapping တွဲပြီးတော့ချိန်လိုက်တယ်ပေါ့အဲ့တော့ logical unit number 0 1 2ဆိုပြီးတော့3ခုရပါပြီအဲ့3ခုရပြီဆိုလို့ရှိရင်နောက်တစ်ဆင့်ကဘာလုပ်ရမလဲဆိုကျွန်တော်တို့ကဒီသက်ဆိုင်ရာ initiator တွေကိုကျွန်တော်တို့ကဒီ access control list ကတစ်ဆင့်ပေးမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ access control list လောက်ပါမယ်ဘယ်ကိုသွားမလဲဆိုရင်ခုနကတော့ပါပဲ ISCSI ပေါ့နော်ဒီ target IGN ယူပါမယ် target ကတော့ခုနကျွန်တော်တို့ယူထားပြီးသားပေါ့နော်command free လောက်လိုက်ရပါတယ်ပြီးရင်ခုနလိုပါပဲ DPG1 ပြီးရင် ACLS ပေါ့ access control list ပြီးရင် create command လေးသုံးပါမယ်သုံးပြီးတော့ Windows ရဲ့ IGN နံပါတ်ယူပါမယ် Windows ကတော့ခုနကျွန်တော် note ထဲမှာထည့်ထားတယ်ပေါ့နော်အဲ့တော့သူ့ကိုပြန်ပြီးတော့ပြန်ယူပါမယ် Windows initiator IGN နံပါတ်ကဒါလေးပါဒါလေးကိုကျွန်တော်တို့ copy ကူးထားမယ်copy ကူးပြီးကျွန်တော်ဒီမှာပြန်လာမယ် paste လုပ်တယ်ပေါ့နော်
ကြာပြီအဲ့ဒါခောက်ကြည့်ပါမယ် Okay ဒါဆိုရတော့ပါပြီဒါဆိုရင် window indicator ကိုကျွန်တော်တို့ဒီဟို target server ကနေမှသူခုနကသူ mapping တွဲထားတဲ့ logic unit number 0ရဲ့1ရဲ့2ရဲ့3လုံးလုံးကိုကျွန်တော်တို့ကပေးလိုက်ပါပြီเนาะအဲ့တော့ကျွန်တော်တို့ဒါလေးကိုစမ်းကြည့်အောင်ကျွန်တော်ဘာလို့လဲပဲเนาะ configuration ကို save လုပ်လိုက်ပါမယ်save command ပြီးရင်ဒီ target command line ကနေထွက်လိုက်ပါမယ်ပြီးရင်ဟို service ကို restart ချရမယ်Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ကဟိုသက်ဆိုင်ရာ target server ကနေမှာ window initiator ကို headers 3လုံးပေးလိုက်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့လိုချင်တာတကယ်တမ်းဘာလဲဆို2လုံးပဲလိုချင်တာเนาะသူက3လုံးကျွန်တော်တို့ပေးလိုက်မယ်အဲကျွန်တော်တို့တိတ်3လုံးရမရအရင်ဆုံး test လုပ်ကြည့်ပါမယ်အဲ့တော့ကျွန်တော်တို့ဘယ်ကိုပြန်သွားမလဲဆိုရင်ကျွန်တော်တို့ဒီwindow indicator ကိုပြန်ဝင်ပါမယ်ဒီထက်ပြန်ဝင်ပါပေါ့နော်အဲ့တော့ပြန်ဝင်ပါမယ်ဒါဆို window ကိုပြန်ရောက်လာပါပြီအဲ window မှာကြတော့ကျွန်တော်တို့ဘာနဲ့ကြည့်မလဲဆိုရင်ကျွန်တော်တို့ disk management နဲ့ဝင်ကြည့်လို့ရတယ်ပေါ့နော်ဒီက skmg mgmt.msc ပေါ့ဒီမှာဆိုရင်နှလုံးမရောက်သေးဘူးပေါ့နော်ကျွန်တော်ဒီမှာဆိုရင် headers နှလုံး server computer ကနေပေးတာအဲ့တော့ကျွန်တော် iSCSI CPN နဲ့ဝင်ပြီးတော့ connection လုပ်ပါမယ်အဲ့တော့ကျွန်တော် target နဲ့ချိန်မယ်ပေါ့နော်အဲ့တော့ window initiator ကနေမှာ target server ကိုလှမ်းပြီးတော့ချိန်ပါမယ်အဲ့တော့ target server IP က 192. ကျွန်တော်တို့ဘယ်လောက်လဲ 168.207.61 ထင်တယ်ပေါ့နော် okay connect လုပ်ကြည့်ရမယ်အဲ့တော့ connect ဖြစ်သွားပါပြီ done ပေါ့နော်နောက်ကဒါလေးခဏပိတ်ထားလိုက်เนาะအဲ့တော့ကျွန်တော်ဒီမှာဆိုရင် device အဲ့ဒီ3လုံးပေးလိုက်တာတွေ့ပါလိမ့်မယ် disk 1ရဲ့ disk 2ရဲ့ disk 3ရဲ့ဆိုပေးလိုက်ပါမယ် logic unit number 0 1 2အဲ့ဒီမှာကျွန်တော်တို့က0နဲ့2နဲ့နှလုံးပဲကျွန်တော်တို့လိုချင်တာပေါ့နော်အဲ့ဒီနှလုံးပဲလိုချင်တယ်ဒီတစ်လုံးမလိုချင်ဘူးပေါ့အဲ့တော့ server ကဘာပြန်လုပ်ရမလဲဆိုရင်သူ့ရဲ့ access control list မှာ window initiator ကိုပေးထားတယ်3လုံးလုံးမှာတစ်လုံးပြန်ဖြတ်ဖို့လိုပါတယ်အဲ့တော့ဒီမှာ3လုံးပေါ့နော်ဖုန်းဖုန်းကျွန်တော် okay လုပ်လိုက်ပါမယ်ပြီးရင် okay လုပ်မယ်ပြီး disk management ကိုပြန်ဝင်ကြည့်လိုက်မယ်ဒီမှာဆိုရင်ကျွန်တော် disk management ရိုက်ပြီးသားရှိတယ်ပေါ့နော်ကျွန်တော်မရိုက်တော့ okay နေလိုက်မယ်ဒီမှာ headers 3လုံးလာပေးရတွေ့ပါလိမ့်မယ်ကျွန်တော်ဒီကနေရွေးလိုက်လို့ရတယ်ပေါ့ဒါပေမဲ့ server 3လုံးပေးတာမဟုတ်ဘူးနှလုံးနဲ့ပေးလို့ကျွန်တော်ဖြစ်ချင်တာဒါကြောင့်ဒီ3လုံးမှာကျွန်တော်တို့က3လုံးလုံးကိုမယူသေးပါဘူးအဲ့တော့ဘာလို့လဲ server computer မှာနှလုံးနဲ့ပေးအောင်ပြန်လုပ်မယ်အဲ့တော့ logic unit number 0ရဲ့2ရဲ့နှလုံးပဲပေးမယ်အဲ့တော့ cancel လုပ်မယ်ဒါတွေပြန်ပိတ်မယ် window disconnect ပြန်လုပ်ပါမယ်okay ဒါလေးကိုခဏ minimize လုပ်ထားလိုက်မယ်အဲ့တော့ဒီမှာ server ကိုပြန်ဝင်ပေါ့နော်အဲ့တော့ဘာနဲ့ဝင်မလဲဆိုရင် sudo ခုနလိုပါပဲ target command line ကိုပြန်ဝင်မယ်ဒီမှာတော့ကျွန်တော် step by step ဖြည်းဖြည်းချင်းပြမယ်ပေါ့နော်ကျွန်တော်တို့ဒီမှာ ls command လေးကြည့်လိုက်မယ်အဲ့တော့ဒီမှာဆိုရင်ပထမဆုံးကျွန်တော်တို့ဒီ top က ice ကားစီပေါ့ဒီကိုရင်ဝင်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာဝင်လိုက်ပါမယ် cd command လေးနဲ့ iscsi ပေါ့ ls ခေါ်ကြည့်လိုက်ပါဒါဆိုရင် ice ကားစီပြီးရင်ကျွန်တော်ဘာဝင်မလဲဆိုရင် target server ဝင်ပါမယ်ဒီကောင်လေးပေါ့နော်အဲ့တော့ဒီကောင်လေးကိုကျွန်တော်ကတော့ပြန်မရိုက်ချင်လို့ copy ကူးလိုက်ပါမယ်အဲ့တော့ cd command လေးနဲ့ပြန်ဝင်ပါမယ်ဒီမှာပေါ့နော်ls နဲ့ပြန်ခေါ်ကြ working directory ကြည့်ရရတယ် working directory ဒီမှာပေါ့နော်iSCSI IGM ပေါ့ဒါ working directory ပါပြီးကျွန်တော် ls လေးနဲ့ခေါ်ကြည့်လိုက်မယ်ကျွန်တော်ဒီကိုရောက်နေတယ်ပေါ့နော် ID ကိုရောက်နေတယ်အဲ့ဒီကနေဘယ်ကိုဝင်မလဲဆိုကျွန်တော်ဒီ tpg1 ကိုဝင်မှာပေါ့ဆိုတော့ကျွန်တော်တို့ cd command နဲ့ tpg1 ပေါ့ls ခေါ်ကြည့်ပါ working file ကိုခေါ်ကြည့်လိုက်ရတယ်ဒီကိုရောက်နေနော် tpg1 ကိုရောက်နေပါပြီအဲ့တော့ ls နဲ့ခေါ်ကြည့်နေရှင်းပါမယ်ကျွန်တော်ဒီကိုရောက်နေတယ်ဒီကိုရောက်နေတော့နော်sorry tpg1 ပြီးရင်ကျွန်တော် tpg1 မထားပါတော့ဒါပြီးရင်ကျွန်တော်ဒီကိုဝင်ရမှာ access control list ကိုဝင်ရမှာအဲ့တော့ cd နဲ့ကျွန်တော်တို့ acls ပေါ့ p2t ခေါ်လိုက်ပါဒီကိုရောက်နေပြီပေါ့နော်အဲ့တော့ကျွန်တော်ဒီမှာls နဲ့ထပ်ခေါ်ကြည့်လိုက်ဒါဆိုကျွန်တော် access control list ကိုရောက်နေသူရောက်နေတဲ့နေရာလေးကိုဒါလေးနဲ့ပြရတယ်နော်အောက်ကဟိုလေးပေါ့ underline လေးပေါ့နော်အဲ့ပြီးရင်ကျွန်တော်ဒီကိုဝင်ပါမယ်အဲ့တော့ window initiator ဝင်မှာမလို့ window ကိုကျွန်တော်တို့က copy ကူးပါမယ်နော် copy ကူးပြီးခုနလိုပါပဲ cd command သုံးပြီးကျွန်တော်ဒီမှာဝင်ပါမယ်အဲ့တော့ ls နဲ့ခေါ်ကြည့်ပါတွေ့ကျွန်တော်ဒီကိုရောက်နေပါပြီအဲ့တော့သူ့ကိုဘာပေးထားလဲဆိုတွေ့လားကျွန်တော်တို့ initiator ကို logic unit number 0ရဲ့1ရဲ့2ရဲ့ပေးထားတယ်ကျွန်တော်ကဘာမလို့ခြင်းလဲဆိုရင်ဒီ1မလို့ခြင်းဘူးပေါ့
1ကိုဘယ်သူ့ပေးမှာလဲဆိုရင် Linux ကိုပေးမှာမလို့ Linux initiator ကို1ပေးမယ်Windows ကိုကြတော့ဒီ logic unit မှာ0နဲ့2နှလုံးပဲပေးမယ်အဲ့တော့ကျွန်တော်ဒီမှာဘာကိုဖြတ်လိုက်မလဲဆိုလို့ရှိရင် delete command သုံးပါမယ် delete command လေးနဲ့ပေါ့ကျွန်တော်1ကိုဖြတ်လိုက်ဒါပြလိုက်ပါတော့အဲ့ဆို ls နဲ့ပြန်ခေါ်ကြည့်ပါကျွန်တော်နှလုံးမပေးတော့တယ်ပေါ့နော်စာပါနော်အဲ့တော့ကျွန်တော် Windows ဘက်ကပြန်ဝင်လို့ရှိရင်နှလုံးမတွေ့ရပါမယ်အဲ့တော့ဒီ configuration ကိုပြန်ထွက်မှာပေါ့နော်ထွက်ခင်မှာကျွန်တော် save config နဲ့သိမ်းပါမယ် access နဲ့ထွက်ပါမယ်ပြီးရင် service ကိုပြန် restart ချပါမယ်service ကို restart ချတယ်ပြီးရင်ကျွန်တော်ဘာပြန် Windows ပြန်ဝင်ကြည့်မှာပေါ့နော် okay Windows ပြန်ဝင်ပါမယ်ဒီမှာဆိုရင်ကျွန်တော်ဝင်လိုက်မယ်ဟုတ်နော်အဲ့တော့ကျွန်တော်တို့ Windows မှာဆိုရင်ကျွန်တော်တို့ဘာပြန်လုပ်ရမလဲဆိုရင်ကျွန်တော်ခုနက connect လုပ်ထားတယ်ပေါ့နော်ပြန်ပြီးတော့ပြန်ဖြုတ်လိုက်မယ်အဲ့တော့ iSCSI မှာကျွန်တော်ဒီမှာဒါလေးဝင်တာကိုပြန်ပြီးတော့ session တွေမှတ်ထားရတော့ကြောင့်ဒီကောင်ကိုပြန်ပြီးတော့ဖြုတ်ရမယ် discovery မှာဒီကောင်ကိုပြန်ဖြုတ်လိုက်မယ်ပေါ့နော်အဲ remove လုပ်လိုက်မယ် okay ပေါ့သူ active connection ဖြစ်တယ်ပြောထားတယ် okay ဒါဆိုကျွန်တော်ဒီမှာပေါ့နော်ဒီကောင်လေးကိုပြန်ပြီးတော့ screen လွှဲပါမယ်အဲ့တော့ဝင်ပါမယ် server ကိုပြန်ဝင်ပါနော် 192.168.207.61 ပေါ့ okay connected then အဲ့တော့ဒီဘယ်နှလုံးပေးလိုက်ကြည့်အောင် device နှလုံးပေးရောက်တွေပါလိမ့်မယ်အဲ့တော့ကျွန်တော်မလိုချင်တဲ့1ကိုဖြုတ်လိုက်ပါပြီ okay ပြီးရင်ကျွန်တော်တို့ကဒီဟာကိုဒီ Windows မှာအဲ့နှလုံးသုံးတော့မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင် disk management နဲ့ပြောင်းသွားမယ်အဲ့တော့ကျွန်တော်နှလုံးပေးထားတယ်ပေါ့အဲ့နှလုံးယူမယ် okay ဒီမှာချဲ့လိုက်မယ်နော်ဒီမှာဆိုရင် head disk နှလုံးရောက်နေပါပြီ raw device အနေနဲ့ရောက်တယ်ပေါ့ block device အနေနဲ့ရောက်တယ်ဒါကြောင့် iSCSI server ဘာကောင်းလဲဆိုလို့ရှင်ဒီသူ့မှာရှိနေတဲ့ဒီ head disk ကိုကျွန်တော်တို့ကဒီ block device အနေနဲ့ပေးလိုက်တယ် block device အနေနဲ့ပေးတဲ့အတွက်ကြောင့်မလို့သက်ဆိုင်ရာ initiator တွေကနေမှာအဲ့ block device ကိုသူစိတ်ကြိုက်သူ့ရဲ့ format အတိုင်း format ချလို့ရတယ်သူ့ရဲ့ system file system တွေသုံးလို့ရတယ်ပြီးလိုအပ်ရင် partition ပိုင်းနဲ့ပိုင်းသုံးလို့ရတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်ဒီကောင်လေးကိုသုံးလိုက်မယ်ပေါ့နော်submit volume တစ်ခုအနေနဲ့ယူလိုက်မယ်device letter လို့ F ပေါ့နော်ဒါတော့ NTFS နဲ့ format ချမယ် finish ပေါ့အဲ့လိုပဲဒီကောင်ကိုလည်းကျွန်တော်တို့ကformat ချလိုက်မယ်နော် next file system NTFS နဲ့လို့မယ် G ပေါ့ okay ဒါဆို head disk လေးလို့ပြောင်းနေပါပြီ Windows 10မှာဆိုတော့ head disk လေးလို့ငါကနှလုံးမရှိတယ်ပေါ့နော်အခု server page နှလုံးယူလိုက်တယ်လေးလုံးရောက်ပါပြီအဲ့တော့ iSCSI server တွေမှာကျွန်တော်တို့ storage area network တွေမှာဆိုရင်ဒီ Fiber channel နဲ့စာလို့ရှိရင်သူက cost နည်းတယ်ပေါ့နော် cost နည်းတော့ကျွန်တော်တို့ကသုံးတာများပါတယ် data center တွေမှာသုံးတယ်နောက်တစ်ခါ private cloud တွေမှာသုံးတယ်နောက်တစ်ခါ virtualization လေ့လာတဲ့သူတွေမှာသုံးပါတယ်ကျွန်တော်တို့က backup အနေနဲ့လုပ်ချင်တဲ့လူတွေလည်းသုံးရတယ်အသုံးများတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဒါဆိုရင်ကျွန်တော်တို့ဒီလေးလုံးရောက်နေပါပြီအဲ့တော့ Windows မှာလေးလုံးဖြစ်သွားပြီပေါ့နော်ဒီမှာလေးလုံးဟိုဖြစ်ဒီ Windows Explorer မှာဝင်ကြည့်ပေါ့ဒီမှာဒီမှာဆိုရင်ဒီလေးလုံးဖြစ်သွားတွေ့ပါလိမ့်မယ်နော် FHG okay ဒီနှစ်ခုတော့ပြေးနေပြီထားပါတော့နော်ပိတ်လိုက်မယ် disconnect ပြန်လုပ်မယ်ဒီကောင်းနဲ့ disconnect ပြန်လုပ်မယ်ဒါလေးခဏပိတ်ထားမယ်နော်ဒါဆိုရင် server computer က Windows အတွက်တော့ okay သွားပြီ Linux ကိုပေးပါမယ်အဲ့တော့ Linux ကိုပေးမယ်ဆိုတော့ခုနတိုင်းပြောင်းပါမယ် sudo target CLI နော် target CLI သွားမယ်သူလည်းအဲ့လိုပဲဝင်မယ်ပေါ့နော်သူကြတော့ကျွန်တော်တို့ခုနလိုပါပဲဝင်ပါမယ်ဘယ်ထိသွားမလဲဆိုရင်သူလည်းအဲ့လိုပါပဲ iSCSI ပေါ့နော်ပြီးရင်သူ target ရဲ့ကျွန်တော် ls လေးခေါ်လိုက်မယ် copy မကူးခြင်း copy ကူးခြင်းလို့ပေါ့နော်ဒီမှာဒီကောင်iSCSI မှာဒီ IGN level လေးကို copy ကူးခြင်းတယ် sorry အပေါ်မှာထင်တယ်နော် iSCSI ဆိုတော့တဲ့အပေါ်မှာရှိမှာပေါ့ခေါင်းထားပါပဲ target ကျွန်တော်ဝါပဲယူလိုက်ပါမယ်cd i iscsi ပေါ့နော်ပြီးရင် select လေးပြီး target IGN target IGN တော့ကျွန်တော်ခုနကတော့ဒီမှာ note ကိုကြည့်လိုက် note မှာ target server ရဲ့ဟာပေါ့နော် server ရဲ့ဟာတွေ copy ကူးထားပါမယ်ဒီမှာပြန်သုံးပါမလို့ဒီမှာပေါ့နော်အဲ့တော့ကျွန်တော် command v ပေါ့ပြီးရင်ကျွန်တော်တို့ slash ပေါ့ dpg1 သူ access control မှာကျွန်တော်ခုနတိုင်းပြန်လို့တာ window တိုင်းပေါ့နော်တလို့ပါတယ် create ပေါ့
Windows မှာလောက်ခဲ့တယ်လို့ပါပဲပြီးရင်Linux initiator ING ယူပါမယ် Linux initiator လည်းခုနကကျွန်တော်တို့ note ထဲမှာမှတ်ထားတယ်ပေါ့ note ထဲမှာမှတ်ထားတယ်ဒါပေါ့နော်ဒီကောင်လေးအဲ့ကောင်လေးယူပါမယ်အဲ့လိုပဲသူ့တက် copy ကူးမယ်ဒီမှာချမယ်ပြီးရင်comment ပေးပေါ့နော်အဲ့ဒါခေါင်း sorry ဒီကောင်ပတ်လည်ရောက်မရှိပေးရတယ်အော် ACT ဖြစ်နေတယ်ကျွန်တော်က typing လေးလွယ်နေတယ်ပေါ့နော် ACLS ဖြစ်ရပါမယ် ACLS ပေါ့နော်ဒါမှန်ပါမယ် Okay ဒါဆိုရင် Linux ကိုလည်းသူကဘယ်နှလုံးပေးတာ3လုံးပေးတယ်ဒါပေမဲ့ဖြစ်နေတာကျွန်တော်တို့က Windows ကို0နဲ့2နဲ့2ခုပေးသွားပြီသူ့ကိုဟိုပေးတော့မှာပေါ့နော်ဘာလို့ဆိုရင်မတူညီတဲ့ file system တစ်ခုမှာ device နှစ်ခုသွားသုံးလို့မရပါဘူးဒါကြောင့်ဆရာတို့ကကျွန်တော်တို့ကပေါ့နော် sorry ကျွန်တော်တို့ကဘာလုပ်ရမလဲဆိုလို့ရှိရင် Logic Unit 2နဲ့0ကို Windows ကိုပေးထားတဲ့ကြောင့်မလို့ Logic Unit 1ကိုဘယ်သူ့ကိုပေးမလဲဆိုရင် Linux ကိုပေးပါမယ်အဲ့တော့ကျွန်တော်တို့ access control မှာပြန်ပြီးတော့သူ့ကိုပေးပါမယ်ပေးဖို့အတွက်ဘာလုပ်ရမလဲလိုအပ်တယ်လုပ်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာ DT သွားထားပြီးသားရှိကြပေါ့ကျွန်တော်ဒီမှာဆိုရင်ဒါလေးကိုဖြတ်လို့ရတယ်ပေါ့နော်ကျွန်တော် DT သွားထားတယ်ဆိုတော့ ACLT သွားထားတယ်ပြီးရင် Elastic ခေါ်လိုက်မယ်ပြီးရင်ဒီမှာ Ubuntu လေးဟာရှိတယ်ဒီထဲမှာပေါ့နော်ကျွန်တော်ဒီကိုရောက်နေ ACLS ရောက်နေဒါ Windows ပေါ့ကျွန်တော်ဝင်မှာ Linux ဆိုတော့ဒီကိုမှာမယ် Linux ရဲ့ ING နံပါတ်ပေါ့ဒါလေးကိုcopy ကူးထားပါမယ်ဒီ CD command လေးနဲ့ဒီမှာဒီမှာ command v ပေါ့နော်ဝင်လိုက်ပါမယ် lsဒါဆိုရင်3လုံးပေးတာကျွန်တော်ဘာယူရမလဲဆိုရင်ကျွန်တော်က Windows ကိုပေးထားတဲ့နှလုံးကိုပြန်ဖြတ်ရမှာပေါ့အဲ့တော့0နဲ့2နှစ်ခုဖြတ်ပါမယ်အဲ့တော့တစ်ခုချင်းဖြတ်ပါမယ်ဒီ0ပေါ့နော်တူပေါ့အဲ့တော့ ls သူ့တစ်လုံးပဲရှိတော့တယ်ပေါ့ဆိုတာ Linux initiator ကို server တစ်လုံးပဲပေးမယ် Logic Unit number 1ပေးမယ်ပေါ့နော်Windows ကိုကြတော့ Logic Unit number 0နဲ့2နဲ့ပေးထားတယ်အဲ့တော့သူ့ကိုပြန်ဖတ်ပါမယ် configuration save လုပ်မယ်ပေါ့နော် configure လုပ်ပြီးတိုင်းသိမ်းပါမယ်ပြီးရင်ကျွန်တော် service ကိုပြန် start Okay service စပြီးသွားပြီပြီးရင် Linux ကိုဝင်ပါမယ် Linux ကိုဝင်ဖို့ဆိုဘာလို့ရမလဲဆို Linux ဒီ target server နဲ့မချိရသေးပါဘူးအဲ့တော့ Linux initiator ကို target နဲ့အရင်ချိန်ပါမယ်အဲ့တော့ target နဲ့ချိန်မယ်ဆိုရင်သုံးအောင်မဲ့ command လေးပါဒီကောင်တော့ရေးကြည့်ပါတယ်ပထမဆုံး target တွေကို discover လုပ်မယ်ရှာမယ်ပေါ့နော်အဲ့တော့ ISCSIET command သုံးပါမယ်discovery လုပ်မှာမလို့ DISCOVERY ပေါ့နော် discovery ပြီး target ကိုရှာပါမယ် TARGETS ပေါ့ target ပြီးရင် portal ပေါ့ portal ကတော့ကျွန်တော်တို့သူ့ရဲ့နာမည် 192.168. server နာမည်ပါပဲเนาะ server IP ကို 192.168.207.61 ပေါ့ရှာကြည့်တိုင်းနော် okay တွေ့ကြပါတော့အဲ့တော့ဒီမှာ iSCSI server cloud server ကိုလမ်းတွေ့ပါပြီဒီကောင်နော် AIG နံပါတ်လေးကိုကျွန်တော်တို့ကတွေ့ပါပြီတွေ့တယ်ပေါ့နော်တွေ့ကျွန်တော်တို့ login ဝင်ပါမယ်အဲ့တော့ sudo ဆိုပြီးတော့ ISCSIADN -m နော်ပြီးရင်note login ဝင်လိုက်ဒါဆို login ဝင်လိုက်ပြီပေါ့နော်ကျွန်တော် login ဝင်လာပြီ login into ဆိုပြီးတော့ဝင်အောင်တွေ့ပါလိမ့်မယ် IGN ဝင်တယ်ပေါ့နော်ဒီမှာဆိုရင် cloud server ဝင်တယ် portal ကတော့ရှိတယ်ပေါ့နော် login ဆိုတော့နှစ်ခုရှိနေဒီကောင်ကဘာလဲဆိုရင် default ဟာကျွန်တော်တို့ဒီ Linux iSCSI server ရဲ့ဟိုနှစ်ခုရှိနေပထမ default ရှိနေတာကျွန်တော် creation လုပ်တာနှစ်ခုရှိတာပေါ့နော်အဲ့တော့ကျွန်တော်ကဘာကို login ဝင်ရမလဲဆိုလို့ရှိရင်တကယ်နဲ့ဒီကောင်ဝင်မှာပေါ့နော်အဲ့တော့ကျွန်တော်တို့ကဝင်ထားပါပြီကြည့်ပါတယ်ဒါဆိုရင်ကျွန်တော် control C လေးနဲ့ပေါ့နော် command C လေးနဲ့ကျွန်တော်ဒါကိုဝင်ထားတယ်ဝင်ထားပြီးလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုရင်ကျွန်တော်LSPLK နဲ့တစ်ချက်ခေါ်ကြည့်လိုက် okay ဒါဆို STP ရောက်နေပါပြီနော် STP ရောက်နေပါဒါဆိုရင်ငါက Linux initiator မှာ headers တစ်လုံးနဲ့ရှိပေမဲ့အခုဒီ target server ကိုကျွန်တော်တို့လမ်းပြီးချိန်တယ်ပေါ့နော်ချိန်တဲ့အခါမှာ target server ပေးလိုက်တဲ့ STP တွေရောက်နေတာတွေ့ပါတယ်ဒါဆိုလို့ရှိရင်ဒီကောင်ဒီကျွန်တော်တို့ဒီ block device ဖြစ်တယ်ပေါ့ block device ဖြစ်တဲ့ကောင်မလို့သက်ဆိုင်ရာကွန်ပျူတာကိုရောက်တဲ့ချိန်မှာအဲ့ဒီကွန်ပျူတာရဲ့ file system ကိုကျွန်တော်တို့ format ချမယ်လိုအပ်ရင် partition ခွဲမယ်ခွဲပြီးတော့သုံးလို့ရပါပြီ Linux မှာဆိုရင်တော့တခါတည်းတန်းသုံးလို့မရသေးဘူးပေါ့သူ့ဘာလုပ်ရမလဲဆိုရင်ကျွန်တော်တို့က mount တွဲချိတ်ပြီးဖို့လိုပါတယ်ဒါကြောင့်ကျွန်တော်တို့သုံးရမယ့် command လေးလာပါမယ်အဲ့တော့သူ့ကိုကျွန်တော်တို့ပထမဆုံး format ချလိုက်မယ်နော် sudo ဆိုပြီးတော့ mkfs နဲ့ format ချလိုက်ပါမယ်အဲ့တော့ eht4 ပေါ့နော်4နဲ့ပဲပါတယ် dvsdb ပေါ့သူက b နဲ့ထွက်တယ်ဆိုတော့ဒီမှာနော်အဲ့တော့ device stp ကိုကျွန်တော်တို့ကဘာနဲ့ file system eht4 နဲ့ format ချလိုက်ပါမယ်ဒါ format ချပြီးတော့ပြီနော်
format ချရင်ဘာလို့ရမလဲဆိုရင်သုံးမယ်ပေါ့နော်သုံးမှုတော့ဘာလို့ရမလဲဆိုတော့ Linux ရဲ့ file system နဲ့ပြန်ချိတ်ဖို့လိုပါတယ်အဲ့တော့ Linux မှာကျွန်တော် directory တစ်ခုစောက်လိုက်မယ်ပေါ့ sudo ဆိုပြီးတော့ mkdir ပေါ့ပြီးတော့သူ့ mnt ပေါ့ဆိုကြပါစို့ isesi ပေါ့နော်ဒီ minus ရှိမှ p လေးထည့်လိုက်ပါမယ်ဒီပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီမှာ directory တစ်ခုလုပ်လိုက်ပါပြီအဲ့ဒီ directory လေးနဲ့ခုနကတော့ကျွန်တော်တို့ဟိုပေးလိုက်တဲ့ stv လေးနဲ့ကိုကျွန်တော်တွဲချိတ်ပြီးတော့သုံးပါမယ်အဲ့တော့သုံးမဲ့ command က mount ပေါ့နော် mount mount ဆိုပြီးတော့ dvstb နဲ့ပေါ့နော်အဲ့ကောင်နဲ့ mnt ဆိုပြီးတော့ကျွန်တော်တို့ iscsi ပေါ့ချိန်လိုက်ပါမယ်โอเคဒါဆိုရပါပြီကျွန်တော်တို့ဟိုအပြင်စမ်းကြည့်ပါမယ်ကျွန်တော်တို့ df-hd နဲ့ခေါ်ကြည့်လိုက်ဒီမှာဆိုရင်เนาะချိန်သွားပါပြီโอเคချိန်သွားပြီပေါ့နော်ချိန်သွားပြီဆိုရင်ကျွန်တော်တို့ okay ပါပြီသုံးရင်သုံးရပြီပေါ့နော်အဲ့တော့ server ပေးတဲ့ဟာကိုသုံးရပါပြီအဲ့တော့သုံးရင်လည်းဆိုရင်ဥမာထူရပါစို့ပေါ့နော်အဲ့တော့ဝင်လိုက်မယ်ပေါ့နော်ဘယ်တော့ပြန် sudo command လုပ်မယ်ဆိုကြပါလို့เนาะဒါဆိုရနေပါပြီโอเคဒါဆိုတော့ဒီ server ရဲ့ရွေချက်ကဘာလဲဆိုလို့ရှိရင် target server တခုတိစောင်းမယ် target server မှာကျွန်တော်တို့ headers 3လုံးထည့်ထားတယ်ပေါ့နော်အသစ်3လုံးထည့်ထားတယ်တစ်လုံးချင်းစီ256 MB ရှိတယ်အဲ့ဒီမှာနှလုံးကိုကျွန်တော်တို့ဘယ်သူ့ကိုပေးလဲဆိုရင် Windows ကိုပေးတယ်တစ်လုံးကိုဘယ်သူ့ကိုပေးလဲဆိုရင် Linux ကိုပေးတယ်အဲ့တော့ iSCSI server ကိုလေ့လာညာအပြင်ကျွန်တော်တို့ကနောက်ပိုင်းမှာတိကျမြင့်တဲ့ advanced level တွေကိုလုပ်လို့ရပါတယ်နောက်ချိန်မှာကျွန်တော်တို့ဒီချိန်ရကျွန်တော်တို့ပြန်ပြီးတင်ပြသွားပါမယ်ဥပမာ iSCSI server ကို target server ကို3လုံးသုံးမယ်ပေါ့3လုံးသုံးပြီးတော့သူတို့ချင်းချင်းကိုကျွန်တော်တို့က clustering လုပ်ထားမယ်နော် pacemaker လိုဟာမျိုးပေါ့နော် pacemaker နဲ့ကျွန်တော်တို့ကလုပ်ထားပြီးသူတို့ရဲ့ headers ချင်းချင်းကိုကျွန်တော်တို့ကဘာလုပ်မလဲဆိုရင် connect လုပ်ထားမယ် connect လုပ်ထားပြီးတော့ headers တစ်လုံး down သွားတာနဲ့ဥပမာဆိုကြပါစို့7လုံး down သွားပြီဆိုရင်ကျန်တဲ့7လုံးကနေမှဆက်လက်ပြီးတော့ပေးနေပါမယ် replicate လုပ်တဲ့သဘောပေါ့နော် headers တွေအားလုံး replicate လုပ်ပြီးတော့သုံးပါမယ်နောက်တစ်ခုက multiple IO ပေါ့ multiple IO ဆိုတော့ဥပမာ client ဒီမှာဆိုကျွန်တော်တို့က client မှာဆိုကျွန်တော်တို့က network ကတစ်ခုပဲချိန်ထားတယ်ပေါ့အဲ client နဲ့ server ကိုကျွန်တော်တို့ကအနည်းဆုံး network နှစ်ခုချိန်ထားမယ်ဒါမှမဟုတ်သုံးခုချိန်ထားမယ်လေးခုချိန်ထားမယ်ချိန်ထားပြီးလို့ရှိရင် network ကြိုးdown သွားတယ်ဆိုရင်ကျွန်တော်တို့ကျန်တဲ့ network ကနေမှကျွန်တော်တို့ကရနေမှာဖြစ်ပါတယ်အဲ့ဒါကို multiple IO ခေါ်တာပေါ့ကျွန်တော်တို့အဲ့ဒါတွေစမ်းကြည့်လို့ရှိရင်ဘာကောင်းလဲဆိုရင်နောက်ပိုင်းမှာ store area network တွေကိုလေ့လာတဲ့အခါမှာအရန်ကိုအသုံးဝင်တာကိုတွေ့ပါလိမ့်မယ်ဒါဆိုကျွန်တော်တို့ဒီနေ့ lab တွေကိုဒီမှာနေချက်လိုက်ပါမယ်နောက်တစ်ခုကထပ်ပြီးချိန်လို့ရတာရှိတယ်ပေါ့မှာ channel handshake shap champ ဆိုတဲ့ username တွေ password တွေပေးပြီးတော့ကျွန်တော်တို့ဒီမှာ server နဲ့ client နဲ့ချိန်ထားတဲ့ဘာတွေလုပ်လို့ရပါတယ်ဒါမှတော့ဒီမှာတော့ရိုးရှင်းအောင်လို့ကျွန်တော်တို့က mini project မှာကျွန်တော်တို့ကဒီတိုင်းပဲရိုးရှင်းလေးပြပြထားပါတယ် okay thank you ကျေးဇူးတင်ပါတယ်